ဝူဟန်ဗိုင်းရပ်စ်ကြောင့်ကွဲကွာနေသူများအပိုင်း6ကိုတင်ဆက်ပေးကြပါမယ်။ဝူဟန်ကြောင့်မရေတွက်နိုင်တဲ့တရုတ်နိုင်ငံမှကျန်းမာရေးဝန်ထမ်းမိသားစုများကကွဲကွာနေကြရပါတယ်။မိဘတွေကဖြူရောင်တည်ရဲကောင်းတွေပါမကောင်းဆိုးဝါးယောဂကြီးနဲ့တိုက်ခိုက်နေကြတာပါလို့ကလေးတွေကပြောကြရှာပါတယ်။ကလေးတိုင်းအတွက်သူတို့မိဘကိုအမြဲအတူရှိဖို့မျှော်လင့်ကြတာဟာအဆန်းပြားတော့မဟုတ်ပါဘူး။ကလေးကသူ့ဗီဒီယိုကောင်းမှတဆင့်ဖိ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 ငါနဲ့ထွေးပွေ့ကြပါလေ။နင်းရဲ့အငွေ့အသက်လေးတွေကိုတော့ငါမေးလို့နေပါဖြစ်နေပါပြီ။ဖေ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 အရင်သတိရနေပါလေ။စိုးရိမ်နေပါလေ။ဖေဖေအတွက်သားပြန်လာရင်စားဖို့သိမ့်မုံတွေချန်ထားပါလေလို့ပြောပါလေ။ပကင်ကလည်းသားဘာလို့နေလဲ။မေမေကိုဖေဖေလည်းလွမ်းနေပါလေ။မေမေကစားဦးရောက်ရင်ပြန်လာပါမယ်လို့ပြောပါလေ။မင်းနဲ့ဖေကမကောင်းဆိုးကကိုတိုက်ထုတ်နေပါလေ။တိုက်ထုတ်ပြီးရင်ပြန်လာမယ်။ဟုတ်ပြီလား။ဖေဖေကြိုးစားပါ။ဝူဟန်ကြိုးစားပါ။ဘီကင်ကရဲဝန်ထမ်းသားကိုတားမေဖို့စိတ်မပူပါနဲ့ကိုပါကိုဂယူဆိုင်ချမ်းမအောင်အလုပ်ကိုကောင်းကောင်းလုပ်ပါလို့ဆိုပါတယ်။တားဖြစ်သူကလည်းမိမေကိုမြဲလွမ်းနေပါလေလို့ပြောကြခဲ့ပါတယ်။ယခုသတင်းကြေညာနေစမှာတော့ယောဂဘုရှိသူ9000ကျော်တည်ဆုံးသူ18000ကျော်နဲ့ယောဂပင်ထန်နေသူ1000ကျော်ရှိနေကြောင်းနောက်ဆုံးရဆင်းရဲစရာများရသိရှိရပါတယ်။妈妈，其实我也好想你。我的妈妈和我的外公是很能行的，我把他们借给你，他们就可以顶起你们患者的这片天。CGDN 昨天他们把昨天给我冒烟的嘛，这里要把它变变他的品牌，继续要变着接着出卖点。